လုံတမားတွေအနေနဲ့ဥပဒေနဲ့အညီဆန္ဒပြပွဲရှိပေမဲ့ကျမ်းမာရေးစီမင်းစည်းကမ်းတွေကိုချိုးဖောက်နေရင်တော့ဥပဒေအရရေးယူသွားမယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကပြောဆိုပါတယ်ကိုဗစ်-19ကာလမှာဆက်ရုံအလုပ်ရုံတွေနဲ့လုံတမားတွေရဲ့အရေးကိစ္စနဲ့ပတ်သက်ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့မြန်မာနိုင်ငံလုံးဆိုင်ရာလုံတမားတမကများအဖွဲ့ချုပ်အပ
ဆန္ဒပြတယ်လူတွေအရင်ဖြစ်မှာနော်ဖြစ်ဖို့အများလားအဲ့ဆိုဆန္ဒပြတယ်ဆိုတာကလေးကတော့လည်းတယောက်၆ပေကွာတို့မြန်ဖုံးတို့လက်အိတ်တို့အလုံးအရှင်တွေကဟိုရှိတင်းရှိတိုက်တဲ့ဟိုအကာအကွယ်တွေမရှိဘူးဆိုလို့ရှိရင်ဆန္ဒပြတယ်လူတွေကိုအရင်ထင်မှာဆန္ဒပြတယ်လူတွေလည်းမထင်စေချင်ဘူးတို့တို့ကြောင့်မလို့တခြားလူတွေလည်းမထင်စေချင်ဘူးဆန္ဒပြတာလေဥပဒေနဲ့အညီဆန္ဒပြပိုင်ကိုရှိတယ်လက
ဒီဟာတော့အနိုင်ဥပဒေဆိုတာအားလုံးအများကျုပ်အတွက်ဖြစ်တယ်တစ်ခွဲ့တည်းအတွက်မဟုတ်ဘူးတစ်စုတည်းအတွက်မဟုတ်ဘူးတယောက်အတွက်မဟုတ်ဘူးဒီဟာတော့ကျွန်တော်တို့လုပ်သွားပါမယ်ဒီဆွေးနွေးပွဲမှာမြန်မာနိုင်ငံအထယ်ချုပ်လုပ်ငန်းရှင်များအသင်းအထွေထွေအတွင်းရေးမှူးတော်ခိုင်ခိုင်တွေကတချို့စက်ရုံအလုပ်ရုံတွေရှိမှာလုံတမားတွေအနေနဲ့ဥပဒေကိုကျော်လွန်ပြီးလူစုလူဝင်းနဲ့ဆန္ဒထုတ်
Longan Shinri in Ine, Longan Rigo Shocha Opians in Nijare Lule Sovare. Sana Portugo, Lemakanam, Mahobaushi. Ubriga, Piatana, a dying, low sound Zijanava. A good son now, Lula of Portuga, Kuba and Queen Lujama, Yujivare. The Ko Queen, don't do a karma. Tumia Queen, Matikai Pove, Yijivare. Down let tomorrow in the Simon Yujivare, democracy route tomorrow, Dilo Yujivare. Dilo, a good chinney, a son up that way, tomorrow, Jire karma. Sana Pyare Ludma Ne Suga. E Janwa Lolochine Ludma Amya Sugu. Seunema Petaramu. Manet Donati Petaramu. The Chu Alo Seunima Kozawi. Nita Yaka Apien Chodaran Chokumiaramu. Majama Lu Seunema Me Ledwaramu. Damurio Jawane Apien. Pi Dream Pi Ba Dika Pi Ba Jinya Shinri Bono. Alo Seunima. ဒီဘာပညာရှင်တွေဒီဘာနိုင်ငံသားဘာပညာရှင်တွေနောက်ပြီးတော့ဒီပြည်တွင်းပေါ့နော်တောင်ယူတဲ့ရုံးဝန်ထမ်းတွေဆိုရင်လည်းပဲသုံးလေးရက်ကနေတပတ်အထိကိုအဆောက်အအုံတွေမှာအပြင်းမထွက်ရပဲနဲ့တချို့နေရာတွေမှာဆိုအစာရေစာတော့မှမသွင်းရတဲ့အခြေအနေမျိုးတွေအများကြီးကြုံခဲ့ပါတယ်ရှင် ဒါပြင်စက်ယုံအလုပ်ယုံနဲ့အလုပ်ဌာနတွေကျမယွင်ကြီးဌာနရဲ့တတ်မှတ်ချက်နဲ့ကိုင်းညီမှပြန်လည်ဖွင့်လှစ်ဖို့နိုင်ငံတော်ရဲ့ညွှန်ကြားချက်ကိုကြိုတင်မရရှိတာနဲ့ညွှန်ကြားချက်ကပြည်စုံရှင်းလင်းမှုမရှိတာကြောင့်စက်ယုံအလုပ်ယုံတွေပြင်ဆင်ချိန်နှဲပါပြီးအခက်အခဲဖြစ်ခဲ့ရတယ်လို့လဲဆိုပါတယ်ဒီပေါ်မှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကတောင်းပန်ကြောင်းပြန်လည်ပြ
မနက်ငယ်လုံးဆိုင်ရာအလုပ်သမားတက်မကများအဖွဲ့ချုပ်ဥက္ကဋ္ဌဦးမောင်မောင်ကခွင့်ပြုချက်မရသေးဘဲဖွင့်လင့်တဲ့စက်ယုံတွေရှိခဲ့တယ်လို့ဒီဆွေးနွေးပွဲမှာပြောဆိုခဲ့ပါတယ်ဆွေးနွေးပွဲမှာပါတဲ့အလုပ်သမားဝန်ကြီးဌာနရဲ့အမြင့်တန်းတွင်းဝင်ကတော့အဲ့ဒီဖွင့်လင့်တဲ့စက်ယုံတွေဟာအခုပိတ်ထားပြီးဖြစ်တယ်လို့ပြောဆိုခဲ့ပါတယ်စစ်ဆေးမှုမပြီးဘဲဖွင့်လင့်နေတဲ့စက်
ကျမတို့ရဲ့ဒီနေ့ရဲ့အစီအမံလေးကပြန်လည်ဝင်ရောက်ဖွင့်တားမြစ်ခံရရလို့နေရထိုင်ရဲ့အခက်အခဲဖြစ်နေသူတွေအတွက်လည်းကျမရင်းနဲ့ကိုင်းကြီးတဲ့တင့်တော်တဲ့အစီအမံလေးလှုပ်ဆောင်ပေးသွားမယ်လို့နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်ကပြောဆိုခဲ့ပါသေးတယ်။ကျမကတော့ဆုချစ်ချစ်ပါတယ်။